ချွေးဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း85တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ကိုပြောခဲ့ပါတယ်ပြောနေတာပေါ့လေအကြောင်းအရာတွေကတော့အဆုံးပါပဲကိုဘဝဖြတ်သန်းကြရတာလည်းစုံတယ်ကိုကိုတိုင်တွေးခဲ့ခေါ်ခဲ့စဉ်းစားခဲ့တာလည်းစုံတယ်အလုတ်ကလည်းစုံတော့အဒီဘဝဖြောင်းချောင်းတစ်စီတစ်ဆောင်ကိုနားထောင်တဲ့သူတွေမှလည်းပဲကိုအတွေ့အကြုံနဲ့ကိုအတွေ့ခေါ်နဲ့ကိုကြိုက်တယ်လို့ဝေဖန်ဆန်းစစ်ပြီးတော့နားထောင်လို့ရတယ်ဒါပေမဲ့လို့တခုတည်းသောရည်ရွယ်ချက်ကတော့ဖမုန်းတို့အနေနဲ့ကိုပြောခဲ့တာမကောင်းတာဆိုလည်းမကောင်းတာပြင်ရ။ကောင်းတာဆိုလည်းကောင်းတာဆက်လုပ်ကြဖို့။ဒါပါပဲ။ဒါအဓိကပါ။ဘုံကတော့ဘလူကြီးဖြစ်အောင်ပြောပေးတယ်၊ဘဝကြီးဖြစ်အောင်ပြောပေးတယ်တော့အဲ့လိုတော့မဟုတ်ဘူး။ကို့အတွေ့အကြုံလေးတွေကိုပြောတာ။အခုပြောရင်းနဲ့အမေတရိယလား။မေတော်ကြီးကိုတရိယလား။လူဆိုတော့အမေပေါ့လေ။ရဟန်းတန်ခါဆိုတော့မေတော်ကြီး။ဘယ်အရွယ်လဲဆိုတော့ဘုံက၈တန်းရှိအောင်ပါကိုင်းတန်းဈေးမှာဈေးသွားရောင်းကိုင်းတန်းဈေးဆိုတော့မန်းလေးရောင်းရတာကလည်းတစောင်းမုန်းတော်တအားချမ်းနေရဲ့တည်တည်ဝလန်နေရတဲ့ပေါ်မန်းလေးလို့ဆိုရင်ကိုင်းတန်းဈေးရန်ကုန်လို့ဆိုရင်တည်တည်မင်္ဂလာဈေးအသည့်အနံ့နေပေါ်တဲ့ဈေးပေါ့ဘယ်တည်တည်မင်္ဂလာဈေးရတလို့ဒီမှာလည်းပဲဟိုဟာပေါ့လေဈေးဝင်အပြင်ပဲဈေးတန်းရှိမှာပါကိုမရောက်ဘူးလို့လားဖုံဖုံပြောခဲ့သလိုပဲဖုံဖုံကဘဝမှာအလုပ်နှစ်ခုသုံးခုလေးခုစွန့်နိုင်သမျှရနိုင်သမျှအကုန်အလုပ်လုပ်ချင်တာလက်တောင်မှညာဘက်ကြီးပဲမသုံးဘူးဘယ်ဘက်လဲသုံးတာမျက်လုံးတောင်မှညာဘက်တင်မသုံးဘူးဘယ်ဘက်လဲသုံးတာတစ်ခါလေးနှစ်ဖက်လုံးမသုံးတစ်ဖက်တည်းသုံးတာတွေရှိတယ်ဒါတွေကနောင်ကျမှဟိုစမှုလက်မှုတိတ်ပံကြီးတိုင်ကြောင်းတက်မှအဲ့ဒီအကြောင်းလေးပြောမှာပူထည့်ပြောပြပါအခုလည်းပဲအလုတ်ကနှစ်ခုလောက်တာနတော်ပြသူဆိုတော့တအားချမ်းတယ်ဆမွေးကနည်းနည်းလမ်းသေးတယ်အဲအကြောင်းပိတ်ရက်လည်းရှိတော့စကိုင်းတောင်ရုံမှာရှိသမျှကိုစရေပန်းစိုက်ထားတဲ့ဖုန်ကြီးကြောင့်တိလက်ချင်းကြောင်းငယ်တုန်းကဖုန်မမရောက်ဘူးတဲ့ကြောင်းမရှိဖုန်မမသိတဲ့ကြောင်းမရှိဒါဥစိတ်ကိနာပဲဥစိတ်ကိနာဖြစ်မဲ့သူပဲလို့ဒါမသိကြ။အများကြီးပေါ့သခိုင်းတောင်ယူမှာဟိုနာကြောင်းရှိတယ်ဒီနာကြောင်းရှိတယ်ခေါ်တစဉ်ပန်းဆိုတာ။အဲ့ဒါလေးတွေခေါ်တစဉ်ပန်းလေးတွေစိုက်ထားရှိထားတဲ့ကြောင်းတိုင်းမှန်သမျှ။ဟိုပထမပိုင်းတော့ဒီလိုပေါ့လေ။တစ်ခက်နှစ်ခက်သွားပြီးခူးလိုက်တစ်ခက်နှစ်ခက်ဆိုတစ်ခက်နှစ်ခက်ဆိုလွယ်လွယ်ပြောတာပါ။အဲတညနေစာရသမျှတရက်စာခူးလိုက်ဒါဘယ်လောက်နဲ့ဖြတ်မလဲဈေးဖြတ်ညတော့ဖြစ်ရတော့ဒီလက်ရှိနေတဲ့စကားပြောရတာပေါ့လေဒါဘလောင်းနဲ့ဖြတ်အာဒါတော့20ပေးအစိတ်ပေးပေါ့အာကိုကအာဒါတော့မလုံနဲ့ဘာညာပြောပြီးတော့အဲ့ဒါတွေယူရတာနောက်ကြတော့ကျွမ်းကျင်လာတော့နှစ်ဦးကလေးဈေးကလေးနောက်နှစ်အတွက်ဆိုရင်ဒါဒီနှစ်ဘလောင်းနောက်နှစ်ကျရင်ဒီစင်ပေါ့ဒီဂေါ်ဒဗန်စင်ဂေါ်ဒဇင်မန်စင်ကြီးကိုအဲတနည်းစားဘလောင်း250ဖြစ်250 300ဖြစ် 300အဲ့လိုစားချုပ်ပါအဲ့ဒါညနေကြောင်းပြန်ရင်သွားရတာစကိုင်းတောင်ကိုတက်ရစကိုင်းတောင်ကိုရောက်ခွေးတဲ့လူတွေသိတာပဲကြောင်းလူကြောင်းကြကြောင်းလူကြောင်းကြနေသွားတော့ပြီးတော့ဒီတိုင်းမရအောင်ခူးရတာဒဇင်မန်းလေးတွေခူးကကြီးလေးတွေနဲ့ကြိုက်ရတာကြိုက်တော့လေဒီအပင်ကနောက်အပင်ပြန်ထွက်အောင်လေဖုံဖုံတို့ဟိုတရက်စာခူးကြတဲ့စီကန်းရှိတယ်အဲ့ဒါတော့သူများလို့အများကြီးအရှိကြီးအဲ့လိုတွေမခူးနောက်လည်းပြန်ထွက်အောင်တိတယ်ဒီကောစင်စင်ဘန်းမှာဒီအတက်ကလေးကတော့နောက်အခက်ကလေးထွက်လာတော့မယ်ဒီတကလေးတော့မထွက်တော့ဟိုအားပြုစုရတယ်လေဒီစင်ရေလောင်းတဲ့သူကတော့သူတို့အပိုင်းပေါ့ဖုံးတော့စင်မော်ဒီပါတက်ခူရတာကံကောင်းလို့တခါစင်ရအဟောင်းကျိုးကြဒါပေမဲ့ຫນွေတွေနဲ့ဒဇင်မန်းຫນွေတွေနဲ့ထိနေချိတ်နေလို့တော်သေးပေါ့လေအဲ့ဒါမမီတွေလုံကြီးတွေနဲ့ထုတ်လာပေါ့လုံကြီးအဖေလုံကြီးအဟောင်းနေနဲ့ထုတ်ပြီးတော့ထန်းလာတာအိုးအိတ်ကြီးအကြီးပေါ့လုံကြီးအောက်စာချီလိုက်ပြောင်းပြန်ထုတ်လှဲ့လိုက်လှဲ့ပြီးတော့အဲ့ထဲထဲ့ပေါ့လုံကြီးလည်းရေဆုပ်ပြီးတော့ပါပြီအားရေရဲဆိုဒါရီကလမ်းဆန်းအောင်အလိုထဲ့ပြီးတော့မှအထုပ်ကြီးတွေနဲ့ထန်းထန်းဆင်းလာဒါကလေး9:00နာရီလောက်မှအိမ်ပြန်ရောက်ည
ညနေ6နာရီခွဲ9နာရီလောက်ရောက်ခူးရတာလေညနေဆောင်လေးခူးရတာမှကောင်းတာလေဒါတော့ကိုယ့်အရက်ဒေသနဲ့ကိုမနားလဲမှာသူများတွေနားလဲမှာမဟုတ်ဒီအကြောင်းလေခူးပြီးတော့စာတော့စာလေးပါလေးနည်းနည်းကြည့်ကြည့်ပြီးတော့မှ9နာရီ7နာရီခွဲ9နာရီလောက်ကြာပုံမှန်တော့9နာရီလောက်ပေါ့လေအဲ့ကြမှာအိမ်ကပြင်ဘက်မှာအမေရောအကြီးရောဂျန်နဲ့ညီကိုမောင်တို့မှတချို့ပါတယ်တချို့မပါဘူးပေါ့ကိုတော်တယ်မင်းတင်ရတယ်ခေါ်ဘာလို့ခိုးကခူးလာခဲ့တော့ညက်လာခဲ့တော့အရွက်တွေပါတယ်အရွက်တွေအကုန်လုံးဖယ်ရတာအကုန်လုံးအရွက်တွေတင်ပြီးတော့မှလေအဲ့အဲ့ဒါကြောင့်ပြောတယ်ဖုံဖုံကအမေစိတ်လည်းမွေးတယ်အဖေစိတ်လည်းမွေးတယ်ဆိုတာအဲ့ဒါပြောကိုတော်တယ်ဘန်းက3ခက်ပဲစီစီ5ခက်ပဲစီစီ10ခက်ပဲစီစီဒီလိုလုံးပြီးစီလို့မရအောင်ကျလို့စီးပြီးတာနဲ့ဘလို့စီးပြီးဖုံဖုံကတော့အဲ့ဒါမှတ်မိတယ်အဲ့ဒါကြတော့ကောဝါသနာပါလို့စီးပြီးရင်ဒီလိုလက်ကလေးနဲ့ပြန်ပြီးခြီရတာတအားတို့ဖြန့်လိုက်ရင်ရက်တောင်လေးလို့လေဒါကဒုက္ခလေးနဲ့ဒုက္ခလေးနဲ့အဲ့လိုလေးဖြန့်ကင်ကြည့်လိုက်တာနဲ့တွေ့ကြည့်ပေါ်ချင်မောင်စီးလည်းစီးခဲ့ဘူးတာဟိုချင်မောင်ရွက်လည်းရောင်းခဲ့ဘူးတော့ချင်မောင်စီးငါးပင်ကိုကင်စီးတာစုစီးတာသေးသေးလေးဖြစ်မှာပေါ့ရက်တောင်လို့ဖြန့်စီးလိုက်ရင်ဟဲအကြီးလို့ထင်ပန်းလေအဲ့လိုလောက်ရတာအဲ့လိုလေးတွေပန်းတွေစီးရတာစီးပြီးတော့မှလေဒီလုံကြီးတွေပဲထည့်ရတာပဲလုံကြီးကိုအဖျားတစ်ခုခြီးလိုက်ရောအဲတို့အဆင့်ကျော်နေတာထားပါညာ9နာရီဆိုရင်10နာရီ17နာရီမှပြီးတယ်10နာရီ17နာရီမှပြီးတယ်ပြီးလို့ရှိရင်ဘာလုပ်ရဆိုဒါလေးတို့အသားလေးသူ့အခက်နဲ့အပွင့်လည်းမနောင်အပေါ်ကျမှရေလေးဆွတ်ပြီးတော့နှင်းကြတဲ့အချိန်ဆိုအပြင်မှာရေဆွတ်ဆရာမလို့တော့နှင်းမကြလို့ရှိရင်အဝတ်ကလေးရေဆွတ်ပြီးအုပ်တာစကိုင်းစည်းဆိုမနေ့4နာရီလောက်သွားရတယ်မနေ့4နာရီလောက်တာမီးနဲ့ရောက်ထားသွားရင်ရတယ်အကြီးရတော့စီတာကိုတအားကျွမ်းကျင်တယ်စီတာအမေအမားတော့အမေရတော့ဖုံဖုံနဲ့ပဲအဲ့လိုသွားကြတာပေါ့လေအခုကမမရပြောချင်တာမန်လေးကိုင်းတန်းစီအကြောင်းပြောချင်တခါမှလည်းမရောက်ဘူးအမေရတော့ရောက်ဖူးတယ်နဲ့တူမအောင်အဲ့ကြောင့်နှစ်နာရီခွဲလောက်ထားတယ်တွေ့ကြည့်လေညာ17နာရီလောက်မှအဲ့ရတာနှစ်နာရီခွဲထားတယ်ဆိုတော့အဲ့ချိန်ကမရှိသလောက်အဲ့ဒါသွားတော့မယ်ဆိုတော့အဲ့ကြတော့အဝတ်အချောင်းမဟုတ်တော့အဆိုးလေးတော့ဆိုထားပြီးသားဘူးအဖေလုံကြီးကိုစီးလိုက်စီးပြီးတော့ပြောင်းမြန်လန်လိုက်တော့အဲအဖူတော့ကမရှိတော့အဲ့ဒါကိုတစ်ခုစီရတာတစ်ခုစီစီထက်ထိတ်ကမှပြန်စီနီးနဲ့အိုးအဲ့ဒါမျိုး3-4ထုတ်ရတယ်အိမ်ကနေပြီးတော့ဟိုမျိုးတဲကိုနှစ်မိုင်ခွဲ3မိုင်လောက်ရှိခမန်းချေပေါ်လေးတည်ချာတော့အဲ့ဒါမြင်းလဲစီရင်တမတ်25ပြအဲ့ဒီ25ပြအထုတ်ကတမတ်5မူအမေနဲ့ဆိုနှစ်ယောက်တစ်ချက်အဲ့ဒီတစ်ချက်လေးကိုမပေးနိုင်လို့မပေးခြင်းလို့ကိုချီချင်းလျှောက်ရတာမနဲ့ဒါကြီးရွက်ပြီးတော့ကိုင်းရွက်ပြီးလျှောက်ဟိုးစကိုင်းရောက်တော့ဘလောက်ရှိဦးမ3နာရီတာလောက်ရှိဦးမဟိုကိုင်းနှန်းစီကို4နာရီရောက်သွားတာအဲ့ကြတော့ကားပေါ်တင်ပြီးတော့လိုက်တော့အိုးမှတ်မိသေးကားမောပါပဲအိမ်ငိုက်အခုမော်ဗီကနေတခါလေးမနေ့အစောကြီးထလာရင်တခါလေးတရားပွဲတွေနေရပြန်လာရင်ဒီမော်ဗီတိုက်ကြည့်ပါညာဆိုဟင်းရွက်တယ်တွေလေလိုင်းကမှကြိုးချိတ်ပြီးတော့ကြိုးခါချီပြီးတော့ငါအာသူတို့ကြည့်ပြီးဩငါလည်းဒီလိုလှုပ်ဆာခဲ့ရတာပဲငါလည်းဒီလိုလှုပ်ပြီးမိဘရှာကြွေးခဲ့ရတာပဲပြန်ပြန်မြင်နေတာဒီမြင်ငွင်းမြင်ပြီးတော့တော့ကိုကုသူပြန်ပြန်ပေါ်သေးတာဟောဒီလိုပဲလှုပ်ဆာခဲ့ရတာလေဒါတွေသိမှာမဟုတ်ပါဘူးတချို့ဘဝကံအကျိုးပေးခြင်းကွာတော့ကန်တန်းစီရောက်ရောရောက်တော့ကိုကခုမှသွားတာလေဘယ်နာဈေးဆိုင်ကိုဘယ်ရှိမှာဈေးအစွန်ဆုံးနေရာလွတ်တဲ့နေရာချရတာစောရောက်တဲ့လူစောဦးဆိုတဲ့နေရာအာဆောင်းတွင်းမိုးလေးကလည်းဆက်ကြရွာထားတယ်မှတ်မိသေးအဲ့ဒီတော့ကဆောင်းတွင်းကလည်းချမ်းအာဘွက်ကလည်းဘောစပစဖြစ်နေတာဒီလိုပဲလေကုံစိမ်းနှန်းဆိုတာဒီလိုပဲရှိတာအာအဲ့မှာလင်ပန်းကယူသွားသေးတယ်ဟုတ်တယ်လင်ပန်းကြီးချဟိုအတန်လင်ပန်းယူမသွားဘူးဟိုကော်စော over လေစကောစကောစကောဗန်ယူသွားတာအဲ့ဒါကြီးချရွက်လို့လဲလွယ်တာဟုတ်အဲ့ဒါနဲ့ရွက်ရတာပေါ့ချပြီးတော့ပြီလားအဲ့ဒီတော့ကစိတ်ပြန်မွေးပြီးပြောရင်တော်တော်ဆိုးတဲ့ဟာလေမိခွက်ကယူသွားသေးတယ်အမေကမိခွက်ကင်ကိုကဗန်းကြီးနှစ်ခုတက်ဟိုအဲ့လိုမျိုးဗန်းကြီးချပြီးတော့လေအဲ့ပေါ်မှာပန်းနေတင်လာပြီးတော့ဆိုင်နေရဖောက်တယ်လာယူတာခိုးလို့တယောက်စီဝဲတာလက်လီမဟုတ်ဘူးလက်ကားလာယူပြောရသေးတယ်နောက်လိုချင်းလာပို့ပါမယ်ဒါကဘယ်သေးပါသူတခုမှဒီပန်းကက်ကလေးတစည်းကိုတမတ်တန်ရှိတယ်15ပြားတန်ရှိတယ်တမတ်တ
တန်ကို15ပြားပေးပြီ15ပြားတန်ကို10ပြားပဲပေးတယ်ကဲဒီအပြင်ကိုယ်တိုင်ခူးကညရတာဗောအကြီးတဲ့လာပြီးတော့နမူနာကြည့်မယ်ဆိုကြည့်ပြီးတော့လေခါကြညလိုက်တာဟိုဟိုမိမအီဟိုမိမအီဘာလုပ်တာတော့အမေအမေကျွန်တော်ကယူသွားပြီအဟိုကပြန်ပေးပြန်ပေးဟာအမန်းတို့ခိုးတာဒီတစည်းရနစည်းရခိုးတာကိုကမြင်တော့လေကိုကမထိုင်တော့ဘတ်ချလဲမတ်တရရှောက်ရဘဲဖနက်ကလည်းစုပ်ပြတ်တတ်ဘဲသေးဘောဘွယ်သေးဘောအဲ့လိုအော်တော့မှအော်ပြန်ပေးတာဟုတ်တယ်ဟုတ်တယ်ဒါလေးများတစည်းလေးများမရောပြန်ပေးနောက်ဘာဖြစ်လာလို့ဆိုအမေမရောနေတော့ဗျာပြန်냐ဆိုစကိုင်းမပြန်ရောမယ်အမေဒီမန်းလေးမရောနေတော့ပြန်냐ဆိုဗျာအဲ့လိုကိုပြောတာအမေကဒီမေတော်ကြီးလွန်လာသွားတယ်အဲ့ဒါပြန်ပြောရင် तू ကတအားမြည်ရင်ထွက်အောင်ထီရည်သေးတာအော်ဘဝမှာဒီလောက်ထိရုန်းကန်ခဲ့ရပြီးတော့ဟိုအမေနေရာကိုမဝင်နိုင်တဲ့သားလေးစိတ်ကအမေကတော့ဒီလာပြီးမှဒီရရတဲ့ပတ်စံနဲ့သားသမီးကိုရှာကြည့်ရမှာဟိုကိုကသားဆိုတော့မဟုတ်ဘူးဒီလောက်ရှုပ်တဲ့လို့ဒီလောက်လူတွေဆိုတာတော်ပြီအမေမရောနဲ့ဗျာပြန်မယ်ဗျာအဲ့လိုပြောတာအဲ့ဒါစဉ်းစားကြည့်တယ်ဒါတော့အဲ့ရောင်းလုံးတော့အဲ့စဉ်းစားတဲ့စိတ်မပေါ်ဘူးပြန်လာမှအိတ်ချင်မှုတို့နဲ့အိမ်ငိုင်းလိုက်စဉ်းစားလိုက်နဲ့ကားပေါ်ပြန်လာရောင်းပါတယ်အကုန်ရောင်းပါတယ်အမေကတော့ပြောတတ်ဆိုတတ်ဆိုတော့လေးအဆင်ပြေပါတယ်နောက်ရက်ကျတော့သွားသွားပို့ယုံပါပဲဒီနေရာတော့အဲ့လိုရောင်းစရာမလိုတော့ဘူးတရက်ပဲဟိုကလှုပ်လိုက်ရတာပါခုမှမရှိလို့ဆင်းရဲလို့မောင်ကြီးမဲမဲဒီလောက်ပင်ပင်ပန်းပန်းနဲ့လောက်ကင်စားတာဘာလို့နိုင်ကျင်ရတာလဲဘာလို့ခိုးကြတာလဲဘာလို့စိတ်ကောင်းနေမမွေးကြတာလို့အဲ့ဒီကလေးကတအားစိတ်ထဲမှာပေါ်လာတာအခုပြန်လာတာစိတ်ထဲကကားပေါ်စကိုင်းကားပေါ်ဇေယမန္လာရွှေကိုင်းမန္လာနေပြီးတော့မန္လာတော့မသိပါဘူးနေပြီးတော့မန္တော့မသိစကိုင်းကားသင်းအဲ့ဒါဒီပြန်ပေါ်လာတွက်ကြည့်တနေကုန်လှုပ်လို့ရဘလောက်ရမှာလဲကွယ်အမေဆိုရင်သားသမီးတွေစားဖို့ဘလောက်ရမှာ15ချက်မမြတ်ပါဘူးဇရိတ်နဲ့ဗာနဲ့15ချက်မမြတ်ဘူးကတမ်းနေရအဲ့ဒီသွားရောက်နေ15ချက်မမြတ်ဘူးတညက်နေရလောက်ရသေးတယ်တအင်းလုံးလောက်ရသေးတယ်တလောက်စင်စင်ရဲနွန်နွန်ပါပါနဲ့ရှာပွေစားတဲ့သူကိုမှအချင်းချင်းဘာလို့အနိုင်ကျင့်တာလဲအဲ့ဒါစိတ်ထဲဖြစ်မိတာဟိုစကူစင်ရဲလို့မကြည်နဲ့လို့ဟိုစင်ရဲတာကိုဟိုမကြည်မနဲ့မဖြစ်ဘူးစင်ရဲတဲ့ဒုက္ခဆင်းရဲဒုက္ခကိုအဲ့ဆင်းရဲတာကိုဟိုအဆင်ပြေအောင်လို့ကြိုးစားနေရတာကိုပဲတန်ဖိုးထားတာအရသာရှိတာဒါပေမဲ့ကိုလည်းပဲလိန်နာညာတာကြစ်တာကောက်တာမရှိဘူးကိုနဲ့တွေ့တဲ့သူတွေလိန်နာညာတာကောက်တာကြစ်တာရှိရင်လည်းမခံနိုင်အဲ့ကြောင့်မို့ပေါ့ဆုံးသွားပြောအမေပြန်မပြန်မရောက်နဲ့တော့ပြစကိုင်းပြန်ရောင်းစကိုင်းကြတော့ဖောက်တရားရှိနေပြီလေရောင်းတွေသွားပို့လိုက်ပြီးတာကိုဒါမှမဟုတ်ကိုမျိုးကိုရွာပဲကိုကြိုက်တယ်လို့ထိုင်ပြီးမိုးလင်းရောင်းလဲရတာဟုတ်ကဲမောင်နဲ့မဲမဲဈေးရောင်းစားခဲ့ရတာဘာလို့မောင်နဲ့မဲမဲစင်စင်ရဲနွန်းနွန်းပါပါအချင်းချင်းတယောက်နဲ့တယောက်မဟုတ်တရုပ်တွေစိတ်တွေမွေးပြီးတော့မဟုတ်တရုပ်တွေအနိုင်ယူခြင်းရတာဒီရည်နိုင်တော့ဘလောက်ရမှာလို့နေရလာတဲ့သူတွေဆိုပြီးအနိုင်ကျင့်တာကြီးသိတာလေလေကိုင်အဲ့ဒါကြီးရစိတ်ထဲမှာအခုတောင်ပြန်ပြောရင်ခံစားချက်တွေအများကြီးရှိတယ်။ပြန်ပြောထွက်ဖို့ရစကားကမရှိတာမဟုတ်ဘူးရှိတယ်။ဘလို့စကလုံးစီရမှန်းတော့မသိဘူး။မပြောတတ်ပြောတတ်ပြောရမယ့်စကားမျိုးလည်းမဟုတ်ဘူး။ပြောတတ်လို့ပြောထုတ်ဖို့ရကိုစကားမရှိဘူး။ဘလို့အချင်းချင်းနဲ့လိန်ရောက်ကြတာတော့ဘလို့အချင်းချင်းနဲ့အနိုင်ယူကြတာတော့ဟိုအဲ့ဒါကြတော့လေမကြည်နဲ့တဲ့လေတံနဲ့ပြောတယ်ဖြစ်အောင်ပဲဘသူ့ကိုမကြည်နဲ့တာတုံးလို့မင်းလူကိုမကြည်နဲ့တာမဟုတ်ဘူးဆင်းရဲတာကိုမကြည်နဲ့တယ်လည်းမဟုတ်အဲ့စိတ်သက်ဆိုးကြီးတွေမွေးကြတာကမကြည်နဲ့တာကုန်းလိုက်ကြသမားစိတ်သက်တည်ဟဲဒီသားမိစကိုင်းကလာတာလားဟာဘာတွေပန်းလဲဘလောက်ပါလဲဘာပန်းပါလဲဂေါ်တစင်မပါလဲဟဲဟာဟုတ်သားပဲလာတာကြည်သက်စီးထားတာလေးတွေဟာဘယ်စည်းတုံးဟာဒါတမတ်ဒါ15ပြားโอ้อีๆๆยูเกยูเกมะทุเลตูรัวตีดาดีตะซี้โอบลาวดีตะซี้โออเนซง35ปียา40ตูรัวย้องญามาพี่เจรดีอซี้ผีพี่รอตูตะแคตะแคทุ่งอูมาทุ่งพี่ตะแคตะแคแทซี้จาอูมาตูรัวใส่ชี้เดตูรัวจารอเอลูลิชูๆตาตากองๆมอมๆใส่แดดดีเนเมียชูๆตาตาเสร็จสั่น
ဘလုံးကောင်းလိုက်ကြတော့ဒါဒီလာဝဲတဲ့သူကလည်းဖျားပန်းတင်မို့ပါပဲညာတော့အဖြစ်ကောတစင်မန်းဆိုတာဒီမှာလူလဲပန်ရပါတယ်ဖျားပန်းတင်မို့ပဲကုသကောင်းမှုလုပ်မဲ့သူတွေဟာဇီးစတာဆစ်ကြမဲ့လူတွေမပါပါဘူးဒီအချင်းချင်းဈေးတဲ့အချင်းချင်းကိုဘာလို့နိုင်ထက်ကလူလောက်ကြတာလဲမတိနားမလဲတဲ့သူတွေကိုဘာလို့နိုင်ထက်ကလူလောက်ကြတာလဲအဲ့ဒီစိတ်ဓာတ်တွေဘလို့ဒီမှာစဉ်းစားအဲ့ဒီစိတ်ဓာတ်တွေဘယ်သူကသွင်းပေးတာလဲလူပဲကွယ်စိတ်ဓာတ်ကောင်းတွေမွေးကြပါလားဘာလို့စိတ်ဓာတ်ဆိုးတွေမွေးတာလဲဟိုအဲ့ဒီအွယ်တုံးကတော့ရှင်းတယ်အဲ့ဒီအွယ်တုံးကတော့ဟိုဘလို့မသိသေးဘူးလေဘလို့မသိသေးဘူးဆိုတာဒီစိတ်ဓာတ်ဆိုးတွေဆိုတာပင်ကွယ်စိတ်ဓာတ်ကောင်းတွေဆိုတာပင်ကွယ်ပါလာတယ်ကိုလေးစိတ်ဓာတ်ကောင်းတွေပါလာတယ်လို့တွေ့တာစိတ်ဓာတ်ဆိုးတွေဆိုတာဘေးကလူတွေပြောတာကြားပြီးတော့ဘေးကလူတွေလောက်တာမြင်ပြီးတော့မှစိတ်ဓာတ်ဆိုးတွေကဝင်လာတာလို့အဲ့လိုတွေ့တာအဲ့လိုတော့ဘယ်သူလဲအဲ့ဒီစိတ်ဓာတ်ဆိုးတွေလောက်ပြနေတာဘယ်သူလဲအဲ့ဒီစိတ်ဓာတ်ဆိုးတွေကိုတွင်းပေးနေတာဘယ်သူလဲငေရောအကောကောမကြည့်မနှက်ဖြစ်တယ်အမေမေးကြည့်တယ်အမေအဲ့မိမကြီးတွေဘာလို့တော့ဆိုးတာတော့အမေဟာတားတို့ဒီလိုလောက်တာတွေပြောပြလဲနားလည်မဲဟာတွေဟုတ်ပါဘူးဒီပန်းလေး15ပြားတန်းလေးဖြစ်ဖို့လွယ်တာမဟုတ်ဘူးလေတမတ်တန်းလေးဖြစ်ဖို့လွယ်တာမဟုတ်ဘူးအဓိကကတော့အဲ့ဒီစိတ်ဓာတ်ဆိုးကြီးတွေဘယ်သူတွင်းပေးတာလဲစိတ်ဓာတ်ဆိုးကြီးတွေကိုဖြစ်လာအောင်ဘယ်သူတွေရှိရလောက်ပြနေတာလဲအဲ့ဒီဟာမကြည်နက်ခဲ့တာအမေဘသူတွေလောက်တာတော့အမေကပြောပြသမှဆိုအမေကရီးတာလေငါသားရဲ့တဲ့ငါသားဟုတ်ဘူးအမေပြောဆိုတော့ငါသားအဲ့မိမကြီးတွေသဘောမကျဘူးလားဟုတ်တယ်သဘောမကျဘူးဒါပေမဲ့ငါသားကိုစိတ်ဆိုးအောင်အဲ့မိမကြီးတွေလောက်တာပေါ့ငါသားရအဲ့အမေကအဲ့လိုပြောတာဒါပေမဲ့အဲ့ဒီမိမကြီးတွေဆိုးအောင်ဘသူကလောက်တာတော့ဘယ်လိုပဲမွေးခဲ့တာကိုလည်းစဉ်းစားတဲ့အဖြေမှမထွက်ဖဲလေဟောခုတော့အဖြေထွက်ပါပြီခုတော့သိတယ်ဗော။အော်ငယ်ကလေးရ။စိတ်ဓာတ်ကောင်းဆိုတာပင်ကိုပါလာတယ်။စိတ်ဓာတ်ဆိုးဆိုတာဘေးကလုံပြကြတာပါလားလို့အဲ့လိုထင်နေတာ။တကယ်တမ်းကြတော့လူဖြစ်နာမှာတော့လူစိတ်ဆိုတာကောင်းတဲ့စိတ်ပါ။ကောင်းတဲ့စိတ်ပါ။အဲ့စိတ်ဓာတ်ဆိုးတွေကြတော့ဘေးပတ်ဝန်းကျင်အတိုင်းဝိုင်းကဆိုးအောင်တွေလှုပ်ပြနေတာဆိုးအောင်တွေပျော်ပြနေတာဆိုးအောင်တွေသင်ပေးနေကြတာဒါမြင့်ကောင်းအောင်လှုပ်ပြလို့ရောမရဘူးလားကောင်းအောင်သင်ပြလို့ရောမရဘူးလားမိဘဆိုရင်သားသမီးကိုကောင်းအောင်သင်ပေးလိုက်ကြသမားဆရာမတွေဆိုလည်းသားတပည့်တပန်းတွေကိုကောင်းအောင်သင်ပေးလိုက်ကြသမားလူကြီးတွေဆိုရင်လည်းလူငယ်တွေကိုကောင်းအောင်သင်ပေးလိုက်ကြသမားကိုလုံနေတဲ့အလုပ်ကိုပြောနေတဲ့အပြောဟာတဖက်လူအတွက်ကိုကောင်းရင်ကောင်းတယ်တဖက်လူတွေကောင်းသွားနိုင်တယ်ကိုဆိုးရင်တဖက်လူတွေအကုန်ဆိုးသွားနိုင်တယ်ကိုကောင်းရင်ယာချီထောင်ချီတောင်းချီသိမ့်ချီအကုန်ကောင်းသွားနိုင်တယ်ကိုဆိုးရင်ယာချီထောင်ချီတောင်းချီသိမ့်ချီအကုန်ဆိုးသွားနိုင်တယ်ဆိုတဲ့အဲ့ဒီအသည့်မျိုးလေးရှိကြစီခြင်းတာဖြစ်ကြစီခြင်းတာအဲ့ကြတော့မှဆိုးပါဆိုးပါဆိုးခြင်းတော့မဆိုးသင့်ပါလားလို့ကို့မှာအသိဉာဏ်ပေါ်လာမှာကောင်းစမ်းပါကောင်းစမ်းပါကောင်းခြင်းတလောက်ကတော့ကြိုက်တလောက်ကောင်းခွင့်ရတယ်ကောင်းကြစမ်းပါလို့ကောင်းနိုင်တယ်လို့အဲ့ဒီအသိလေးပေါ်လာမှာအဲ့ဒီအသိမျိုးလေးရရှိချင်တာပါပဲဒီပြောခဲ့ဆိုခဲ့တာတွေကကိုကြုံမှုခြင်းမှကိုကြုံမှုမှကိုနဲ့အရသာရှိမှာလေမကြုံဘူးရင်အရသာမရှိအဲ့ဒီခံစားရတဲ့အရသာထက်ဖြစ်စီချင်တာကအသိဉာဏ်ပေါ်တဲ့အရသာကိုဖြစ်စီချင်ပါလေမဆိုးပြကြပါနဲ့ကောင်းပြလိုက်ကြစမ်းပါဖုံမို့လို့လေကောင်းပြခြင်းပါလေမဆိုးပြခြင်းပါအောင်အဲ့ဒါဘဝဖြောင်းချောင်းပဲဘဝဖြောင်းချောင်းဖြောင်းဖြောင်းပြီးတော့လူရခီးရောက်နိုင်တယ်ရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း